အားလုံးပဲမင်္ဂလာပါမြန်မာ idea noise YouTube channel ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုပါရစေကျွန်တော်ဒီ video လေးမှာပြောပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော် YouTube new version မှာအသစ်ပါဝင်တဲ့ setting တွေအကြောင်းတွေ feature တွေအကြောင်းကိုဒီ video လေးမှာကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ် Okay ကျွန်တော် video လေးမစခင်ကျွန်တော် YouTube channel လေးကို like and subscribe ပြုလုပ်ပေးဖို့တောင်းဆိုချင်ပါတယ် video ရဲ့တိတိတင်တင်တရားဖို့ဘေးနာ notification လုံးလေးကိုလည်းနှိပ်ပေးခဲ့ဖို့အားလုံးကိုတောင်းဆိုချင်ပါတယ် Okay ကျွန်တော်တို့ video လေးကိုစလိုက်ရအောင်ကျွန်တော်တို့ပထမဆုံး first step ကတော့ကျွန်တော်ဘာလုပ်ကြမလဲဆိုရင်ကျွန်တော် YouTube ပေါ့နော်ကျွန်တော်ဥပမာ YouTube video ကိုကျွန်တော်တို့ကြည့်မယ်ပေါ့နော်ကြည့်တဲ့အခါကျရင်ဘယ် video ပဲကြည့်ကြည့်ပါဒီမှာကျွန်တော် video တစ်ခု If you want an extraordinary life, you can't live like an ordinary person. Matt Graham once said, "The people that criticize you for being exceptional are those that." Okay ကျွန်တော် video ပေါ့နော်ဥပမာ video ကြည့်တဲ့အခါကျရင်တချို့တော်တော်လူတော်တော်များများရေးတဲ့အခါကျရင်ကျွန်တော်တို့ဘေးဘက်တောက်လေးပေါ့နော်ရေးမဲ့ next ဆိုရင်ကျွန်တော်ညာဘက်တောက်လေးကိုကျွန်တော် double click ပေါ့နော်နှစ်ချက်နှိပ်လိုက်ရင်ကျွန်တော်ဒီမှာ10 second စီရေးသွားတယ်ပေါ့နော် Okay ပြီးတော့နောက်တစ်မျိုးကကျတော့ကျွန်တော်ဒီ silver ပေါ့နော်ဒီအနီရောင် line လေးကိုကျွန်တော်ဒီလိုဆွဲပြီးတော့ရေးကြတယ်ကြော်ကြည့်ကြတယ်ပေါ့နော်ဒါမဲ့ကျွန်တော်ဒီ step မှာကျွန်တော်အဲ့နှစ်ခုပြင်နောက်တစ်ခြားတစ်နည်းပါရှိသေးတယ်ပေါ့နော်အဲ့တော့သူတိနေသေးတယ်ပြီးတော့အခု new future မှာကျွန်တော်ဟောင်းမှာမသိဘူးပေါ့နော်ကျွန်တော်အခု new future မှာပါလာတဲ့ပုံစံလေးပေါ့နော်အဲ့မှာပါလဲဆိုရင်ကျွန်တော်ဒီမှာဒီအနီဆက်လေးပေါ့နော်အနီရောင်တုံးလေးကိုကျွန်တော်တို့အပေါ်ဆွဲလိုက် Okay အပေါ်ဆွဲတဲ့ခါကျရင်တော့ဒီမှာထပ်လာပြီပေါ့နော်ဒီမှာကျွန်တော်တို့ကြော်ပြီးကြည့်လို့ရတယ်ဒီအလဲချောင်းအဖြူ line လေးကိုကျွန်တော်ကသတ်မှတ်ပြီးတော့ပေါ့နော်ကျွန်တော်ကြည့်ချင်တဲ့နေရာလေးကိုကြည့်လို့ရတယ်ပြီးတော့ဒီမှာသူကပုံနေပါကျွန်တော်မြင်ရတွေ့ရဆိုတော့ကျွန်တော်တို့စကားလေးပေါ့နော်စကားပိုင်းနဲ့ကြည့်ချင်တဲ့ခါကျရင်လည်းကျွန်တော်ကြည့်ချင်တဲ့ပုံစံလေးရောက်တဲ့ခါကျရင်တော့ဒီမှာရပ်ပြီးတော့ကျွန်တော် play ပုံ scenario where I had no choice but to succeed. အဲ့နေရာလေးကိုကျွန်တော်တို့ရောက်သွားမယ်ပေါ့နော် Okay ဒါကကျွန်တော်တို့ဒီမှာကျွန်တော်တို့ကြော်ကြည့်ရနေရပါတော့ဒါကတော့ကျွန်တော်အဟောင်းမှမသိဘူးအခုကျွန်တော်တို့ YouTube new future မှာပါလာဖြစ်လိုက်မယ်အဲ့ပေါ့နော်ကျွန်တော်အနီးစက်လေးကိုပေါ်လေးဆွဲလိုက်ပြီးရင်ပြီးသွားရင်လည်းကျွန်တော် As every day I ဆိုရင်ကျွန်တော်တို့ play နှိပ်ပြီးတော့ကျွန်တော်တို့ကြော်ချင်တဲ့နေရာကိုကျွန်တော်ကြော်ပြီးတော့ကြည့်လို့ရပါတော့start 2ကတော့ကျွန်တော်တို့ YouTube ပေါ့နော် YouTube ထဲမှာပဲ video တစ်ပုဒ်ကျွန်တော်ကြည့်မယ် If you want an extra ဒီအခါကျရင်ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်တို့ landscape ကျွန်တော်တို့ဆက်ခွင့်ကို free ဖြစ်အောင်လို့ပေါ့နော်ကျွန်တော် landscape လောက်တဲ့အခါကျရင်ကျွန်တော်တို့ပုံမှန်ကကျွန်တော်တို့ landscape ဆိုပေမဲ့ကျွန်တော်တို့အပြည့်မရဘူးပေါ့နော်ဘေးမှာအမဲလေးတွေကျွန်တော်တို့ပေါ်နေတယ်အပြည့်မရဘူးအဲ့ဒါကိုကျွန်တော်ဒီ video လေးမှာကျွန်တော်အပြည့်ရတဲ့အပြင်ကျွန်တော် zoom ဆွဲလို့ရအောင်မှာကျွန်တော်နောက်တဲ့နည်းလေးကိုပြောပြပေးပါမယ်ပေါ့နော် Okay အဲ့ကောင်ကကျွန်တော်ဒီ new feature မှာပဲပါဖြစ်တဲ့အတွက်ကျွန်တော်ဒီ YouTube software လေးကိုကျွန်တော် Play Store မှာနောက်ဆုံး version လေး update တင်ထားဖို့ကျွန်တော်အကြံပေးတင်တယ်ပေါ့နော် Okay ကျွန်တော်တို့ဒီမှာကျွန်တော်တို့ setting ထဲသွားမယ်ပေါ့နော် setting သွားပြီးကျွန်တော် channel ထဲကိုကျွန်တော်သွားမယ်သွားပြီးတော့ဒီမှာ zone to face screen ဆိုတဲ့ကောင်လေးကျွန်တော်ဒီမှာပေါ့နော်ပါတယ်အဲ့ကောင်လေးကျွန်တော်တို့ဖွင့်လိုက်မယ်ဖွင့်ပြီးကျွန်တော်တို့သနာ video ကို sorry ပါသနာ video ကိုတစ်ချက်တွားကြည့်မှာပေါ့နော် Okay အဲ့ကောင်ဒီ video လေးကိုပဲကျွန်တော် landscape ပုံစံလေးကျွန်တော်ပြန်လုပ်ကြည့်လိုက်မယ် Okay ဒီမှာကျွန်တော်စခွင့်ပေါ့နော်စခွင့်အပြည့်ဖြည့်သွားတယ်အပြည့်ဖြည့်တဲ့အပြင်ကျွန်တော်ဥပမာဒီကောင်ကိုကျွန်တော်တို့ quality ပေါ့နော် quality ကိုကျွန်တော်တို့အမြင့်ဆုံးထားလိုက်မယ်အဲ့မှာကျွန်တော်ရုပ်ထက်ကြည့်သွားမှာပေါ့နော် ordinary life. Okay ဒီမှာကျွန်တော်စကွန်ဒီလိုပုံစံဖြစ်သွားတယ်ကိစ္စမရှိဘူးဒီမှာဒီလိုလေးထားလိုက်အဆုံးလေးဆွဲလိုက်ရင်ဒီမှာ fail ပုံစံလေးပေါ့နော်စကွန်အပြည့်လေးဖြစ်သွားတယ်ဒါအပြင်သူကဘာလုပ်လို့ရတယ်ဆိုရင်ထပ်ပြီး zone ဆွဲလို့ရတယ်တိုက်တော့ပေါ့နော်တိုက်တော့ကျွန်တော်တို့ zone ဆွဲလို့ရတယ်ဥပမာကျွန်တော် video တစ်ခုမှာကိုအရင်ဝေးနေရကိုကကြည့်ချင်နေရဆိုရင်ပေါ့နော်ဝေးနေရဟာကိုကျွန်တော် zone ဆွဲပြီးတော့ကိုကြည့်ချင်တဲ့နေရာကိုကျွန်တော်ကြည့်လို့ရတယ်ပြီးရင်ကျွန်တော်ဒီမှာ zone လေးပြန်ချင်းလိုက်ဒီမှာ zone to face ဆိုတာဖြစ်တယ်ဒါ face ပေါ့နော်စကွန် face site လေး original site လေးထပ်လုပ်ချင်ကျွန်တော်ထပ်ပြီးချင်းလိုက်လို့ရတယ် Okay ဒါ original site လေးပေါ့ပြန်ပြီးတော့ဘယ်လိုချုံလိုက်ပေါ့နော်အဲဆိုရင် original site လေးရမယ်ပြန်ပြီးချဲလိုက်ရင်ကျွန်တော် Facebook ပုံစံလေး screen site အပြည့်လေးရဒါကျွန်တော်ဒါ new future မှာပါတယ်ဒါပေါ့နော် zone to face screen ပုံစံလေးပေါ့နော်ဒီတတိယချက်ကတော့ကျွန်တော်ဘာကြောင့်ပြောပြမလဲဆိုရင်ကျွန်တော် video ရဲ့ quality ကိုကျွန်တော်ကြိုတင်ပြီးတော့ပြင်ဆင်ထားမယ်ပေါ့နော် Okay အဲ့တော့ကျွန်တော် YouTube ထဲဝင်မယ်ဝင်ပြီးတော့ညာဘက်တော့ကပုံမှန် Gmail logo လေးပေါ့နော်အဲ့ကောင်လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော် setting ထဲကိုတစ်ချက်ဝင်သွားမယ်ဝင်ပြီးတော့ဒီမှာ video quality ဆိုတဲ့ကောင်လေးပေါ့နော်
၄ခုမြောက်လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးရင်ဒီမှာကျွန်တော် quality သတ်မှတ်မယ်ကျွန်တော် mobile data နဲ့သုံးတဲ့လူတွေကြတော့ကျွန်တော်ဘယ်လိုလဲ data saver ဒါမှမဟုတ်ရင်ကျွန်တော် auto recomment ဆိုတဲ့ကောင်လေးကိုကျွန်တော်အသုံးပြုဖို့အကြံပေးခြင်းတယ်ဒီကတော့ကျွန်တော် high picture quality ကိုသုံးလိုက်မယ့်ခါကျရင်ကျွန်တော် data စားတာပေါ့နော် data ကုန်တာပုံများရမယ်ဥပမာ data save နဲ့ကြည့်တဲ့ကောင်က100လောက်ကုန်မယ်ဆိုရင်100 MB လောက်ကုန်မယ်ဆိုရင် high quality ကတော့200တောင်မှ300လောက်တော့ပိုကုန်သွားမယ်ပေါ့နော်အဲ့တော့ကျွန်တော် mobile data မှာကျွန်တော် data save ကိုကျွန်တော်ရွေးမယ်ရွေးပြီးတော့ wifi quality ပေါ့နော် wifi နဲ့ကြည့်တဲ့အခါ video quality က auto recommend လည်းရတယ်ဒါမှမဟုတ်ရင် high picture quality လည်းရတယ်ကျွန်တော်ကတော့ high picture quality ကျွန်တော်သုံးလိုက်မယ်အခုလည်းကျွန်တော် wifi နဲ့သုံးရဖြစ်တယ်ကျွန်တော်ဒီကောင်လေးသုံးရွေးလိုက်မယ်ရွေးပြီးကျွန်တော်ထွက်လိုက်မယ်ထွက်ပြီးရင်ကျွန်တော် video တစ်ခုခုပေါ့နော် video တစ်ခုကိုကျွန်တော်ကြည့်မယ် You wake up tired, you work for a long okay ကျွန်တော် video နှိပ်ပြီးပါဆိုတော့ကျွန်တော်အခု wifi နဲ့သုံးရဖြစ်တယ်ကျွန်တော် setting ပေါ့နော်ညာဘက် video ရဲ့ညာဘက်တောက်မှာ setting ပုံစံလေးရှိတယ်အကောင်လေးကိုနှိပ်လိုက်နှိပ်ပြီးတော့ video ဒီမှာ quality မှာဆိုရင်ကျွန်တော်ဒီမှာ auto recommend ပေါ့နော်ကျွန်တော်ရွေးခဲ့လို့မျိုး high picture quality 480 picture ပေါ့ပြီပေါ့နော် resolution ပေါ့ resolution ဟိုစားပေးထားတယ်ကျွန်တော်ရွေးထားတာ high quality နဲ့ရွေးထားမို့လို့အဲ့ဒီ high quality သူက auto recommend ပေးတယ်ပေါ့နော် auto ဖြစ်သွားတယ်ဒီလိုဒါဟိုစားကျွန်တော်ဒီဟာနဲ့မကြည့်ချင်ဘူးသူက480ဖြစ်နေတယ်အဲ့ဒါနဲ့မကြည့်ချင်ဘူးအဲ့ဒါမြင့်ချင်တယ်ဆိုရင်ကျွန်တော် advanced ဆိုတဲ့ဆဲမှာကျွန်တော်တို့80 p 30 80 p ကိုကြိုက်တာကျွန်တော်ရွေးပြီးတော့ထပ်ရွေးပြီးတော့ပြောင်းနေပြီးကြည့်လို့ရပါ